တိုင်းတကုံစိတ်ကမ်းမြို့နယ်ယူစနာဦးရင်မြို့တော်တက်လမ်းမှာရှိတဲ့ရောင်ကြီးတဲ့အခမဲ့ပညာဒါနကျောင်းမှာဆယ်တန်းကျောင်းသူကျောင်းသားတွေကိုတက္ကသိုလ်ဝန်ထမ်းစာများတင်ကြားပို့ချနေတာဖြစ်ပါတယ်မျိုးသားဒီမိုကရေစီအဖွဲ့ချုပ်ရဲ့ပြည်ထောင်စုတိုင်းရင်းသားများပညာရေးရန်မုံငွေပွဲကနေအစပြုဖြစ်ပေါ်လာတဲ့ဒီကြောင်းမှာအဖွဲ့ချုပ်ရဲ့ကျန်းမာရေးကွန်ရက်မှာဆရာဝန်6ဦးကဦးဆောင်ပြီးဆရာမစွစုပေါင်းရောက်30ကအခမဲ့ပညာသင်ကြားပေးနေတာပါဒီအခမဲ့ရောင်ကြီးတဲ့ကျောင်းမှာကျောင်းသူကျောင်းသားရောက်180ရှိပြီးဆက်ရှင် ABC ခွဲပြီးပညာသင်ကြားပေးနေတာဖြစ်တယ်လို့ဆက်ရှင်တစ်ခုမှာကျောင်းသူကျောင်းသားရောက်60ကျော်ရှိတာဖြစ်ပါတယ်ဟုတ်ကဲ့ပါကျွန်တော်ကဒီမေတော်ဆန်းစုကြည်ရဲ့တိုင်းပြည်ဝန်နဲ့ပြုတ်ထားတဲ့မျိုးသားဒီမိုကရေစီအဖွဲ့ချုပ်ပညာရေးကွန်ရက်မှာအဲ32ကျောင်းမြောက်တော့ကျောင်းချစ်တယ်ဝင်ပါပါတယ်အကျွန်တော်ဒီမှာဆိုလို့ရှိရင်အဲကော်မတီတွေဖွဲ့ထားပါတယ်ကော်မတီနေရာမှာကျွန်တော်တာဝန်ခံ1တာဝန်ခံ2ပြီးတော့တင်ကြားရေးကော်မတီအဲတော့ကျွန်တော်တို့ကျောင်းကျိုးဆောင်တဲ့ဗဏ္ဍာရေးရှာဖွေကော်မတီအဲဗဏ္ဍာရေးကိုရဲ့အဓိကလည်းပြီးတော့စီကတ်ထိန်းသိမ်းရေးအရုံးဖွဲ့မှုရဲ့အစီအမံရေးကော်မတီရဲ့ဆိုကျွန်တော်တို့ကော်မတီမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပညာရေးကွန်ရက်ကဖွင့်လှစ်ထားတဲ့အခမဲ့ပညာဒါနကျောင်းတွေထဲကမှ22ကျောင်းမြောက်ဖြစ်တဲ့ဒီကျောင်းကို2021ခုနှစ်ဒီဇင်ဘာလ20ရက်နေ့ကတည်းကစတင်ဖွင့်လှစ်ခဲ့တာဖြစ်ပြီးတိုင်းပြည်တိဆောက်ရေးကာလမှာကလေးတွေပညာဓာတ်တွေဖြစ်လာစေဖို့ရည်ရွယ်ပြီးဖွင့်လှစ်ထားတာဖြစ်တယ်လို့လည်းသိရပါဗျာ။ဒီကလေးတွေပုံမှာလည်းကျွန်တော်တိုးတက်စေချင်တယ်။သူတို့ပညာရေးတက်လာတဲ့အခါမှာလုပ်ငန်းကောင်းရစေချင်တယ်။အခုတန်းပြီးဒီစားရဲရဲ့နေမှာလည်းတက်တာအပေါ့ပြန်မယ်ရောဆိုရဲဒီထားတဲ့ကလေးတွေပြန်လက်တွေဖြစ်ရအောင်ဒါကျွန်တော်ရည်ရည်ချင်းဖြစ်ပါတယ်အခုဒီရောင်ကြီးတဲ့အခမဲ့ပညာဒါနကျောင်းမှာတဖြည်းဖြည်းကျောင်းသားဥယျာဉ်များလာတယ်မြ။နေရာအခက်ခဲကြောင့်နောက်ထပ်လက်အပ်တဲ့ကျောင်းသူကျောင်းသားတွေကိုလက်မခံဘဲညှိပြီးပြန်လွှတ်လိုက်ရတဲ့အခြေအနေတွေရှိနေတယ်လို့သိရပါပါတယ်ခင်ဗျာ။